ဒီကောင်မှာပဲလို့အမျှော်မှန်းခဲ့ပွဲကြီးပါဂျင်းမှာလဲဒါနီမပြောတာပေါ့နော်အဲ့လိုမျိုးစိတ်ထဲမှာမရှိရောဒီနှစ်ကကြတော့ကိုရန်ကြိုက်တဲ့ဒီဇိုင်းနာတွေရဲ့ရှိုးပွဲတွေတော့ကြည့်ရမယ်ပြီးသူတို့ရဲ့ backstage မှာ L'Oreal Paris ရဲ့ makeup တင်တဲ့တုံးမျိုးဘလူရီပြင်တာလဲကွာဒီ Instagram မှာပဲတွေ့နေတယ်ဒီ Candle လို့ကြီးကြီးကွာပြင်မအောင်တကယ်လို့ဒီလိုမျိုး makeup တင်တယ်တကယ်လို့လာနေရလားဆိုတဲ့ဟာကိုနေကြ backstage မှာ experience ကပါနေမှာလဲလို့မြင်ရပါတယ်အဲ့တော့ဒါလည်းအများကြီးတော့ကြည့်ရမယ်ပြီးတော့အခုဟာကဒီတကပါလုံးမှာရှိရဲ့ influencers တွေနေကြီးကလိုမျိုးဘလော့ဂါတွေကိုယ်တော့မလန်းရောက်နေကြပြီမလန်းနေသူတို့ကပဲရစ်ကိုကူးမှာပေါ့နော်တကပါလုံးမှာရှိရဲ့ဒီတမျိုးလုံးမှာဒီ ဖက်ရှင်ပတ်သက်ပြီးတော့အရင်အိုင်ဖက်ရှင်ကြောင်းနေတယ်ကော်မလီတောင်နေနဲ့ပဲရစ်သွားကြတယ်နည်းနည်းလေးလိုအပ်ချက်တွေရှိခဲ့ရပါတော့ဒီနေ့ကကြာအဲ့လိုမဟုတ်ဘူးကိုကြိုက်တဲ့ဒီဇိုင်နာတွေရဲ့ဘယ်ပီစ်လေးကိုဝတ်သွားမလဲအစားကိုနည်းနည်းလေးပို့ပြီးပြင်ဆင်တာဖြစ်တယ်ဒီနေ့ကတော့ပို့ပြီးလဲဖန်ဖြစ်မယ်ပို့ပြီးလဲအိုက်ဆိုက်မန့်ပို့ရှိမယ်လို့ထင်ပါတယ်ဒီတစ်ခါအဲ
excitement. Media mai kono a sa tiang nai tiang saka to wi ba yak twa cha ai a shi ma so lo shin le ni jiu lo bloggers and influencers ja blu o pyan ni ya a myai ba ni ji to follower a myai shin million ne che follower a sa a shi ma tru dapon yai khan me di show wa de tru support lo de so ha o twa phi de ni ja ai vibe wo po chai da a the win ya yin mo win ya win ya yin kaisa ma shi ai a shi ma tacha lu yin ne interact lo po pi yin korea instagram a yan thong no instagram ma so fashion week ne pat tai tru ye street fashion lo yan chi ni ya lo a pye ma ko de ge twe ye kha ma ko blu myo khan sa am ne so ha myo a ra myo ni ja di phet po bi twa cha da okay ni jiu di Paris the city fashion show ga raw 28 ya ni ma ni ji lo ma ba da mae a shi ba ma so lo shin ni ji ga raw chou pi twa ma ma chou pi twa mae so ra ko grand ya sa tat pon le le yait chin ne pyo fashion week ga 23 ya ni ya sa ma phit de a twa ko le ko tat nai ne a chin le so pi twa ma ba ni ji yo ni ji do ga raw 24 ya ni thwa mae 25 ya ni ma yait ma nat yauk ba mae ma nat yauk da ne ni ji khna byo so be di plan ni ji hmi mae show ya plan si ga shi ya off wa shi ya a shi ma ni ji lan da la mae tat pon ya mae live lo mae ni ji ya le a shi lo mae plus shin di lorry team lite la ne ni ji lorry ne content create လုပ်မယ်ဆိုတော့ဒီနေကြီးရဲ့ page တစ်ခုလုံးမှာ23ကနေပြီးတော့နောက်လာတရက်နေ့လောက်ထိဒီ fashion week အကြောင်းတွေပဲနေကြီးအများကြီးပြောပြီးပို့ပြီး promote လုပ်ဖြစ်နေပါပါမနေ့ကအများကြီးမပြောတတ်သေးပါဘူးဒီနေ့လည်းအများကြီးတော့မပြောတတ်သေးပါဘူးဒါပေမဲ့ဒီနေ့မှာတော့ကိုစိတ်ဝင်စားတာအရာတစ်ခုဖြစ်တဲ့အတွက်ကိုကပို့ပြီးတော့စိတ်လှုပ်ရှားစွာနဲ့နေကြီးပို့ပြီး sharing လုပ်ပေးနိုင်မယ်လို့ထင်ပါတယ်အားကြောင့်ဒီ Lorry Paris ရဲ့ page တင်မဟုတ်ခင်နဲ့နေကြီးရဲ့ page လေးကိုလည်း follow လုပ်ပေးထားပါလို့ပြောချင်ပါတယ်